အားလုံးပဲမင်္ဂလာပါရှင်ဒီနေ့ညမှာတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူရွှေပဝင်းရေးသားထားတဲ့ကွန်ခုရမယ်နှလုံးသားရဲ့စသိန်းပါလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ပန်းမုံခင်အမှုနေကပါဆိုတယောက်ထဲမှာအလေရောက်လာတဲ့မေမြတ်တုံတည်းပါမနေရပါပြီးတော့ကုညီရတော့တယ်ကောင်မလေးနဲ့တိရကြပါလားဆိုတွေးခဲ့တာကြတော့ကြပါပဲအမမတင်ဆုံးခဲ့တာမေစိုးကိုမေးမယ်နော်စိုးနဲ့ပန်းမော်ခင်ကတိတ်ပြီးရင်းနေမဟုတ်ဘဲနဲ့အခုလိုစိတ်အားထက်သန်စွာကုန်ကြီးပေးတာမတရားလို့လားမတရားလည်းပါတယ်ပြီးတော့ဒေဒီကြောင့်လည်းပါတယ်ဒေဒီကြောင့်ပန်းမော်ခင်ထွက်ပြေးခဲ့ရတာမေးသဘောပေါက်ပြီမင်္ဂလာဆောင်ကနေထွက်ပြေးသွားတဲ့တို့သမီးဆိုတာပန်းမော်ခင်ပေါ့စာနာတဲ့နှလုံးသားရှိသူတို့အတွက်ပန်းမော်ခင်ကခယူနာတက်ရမယ်လူသားတယောက်ပါစိုးဒေဒီအချိန်နေရောဒီတစ်ခါဒေဒီရခဲ့တဲ့အချက်တည်းကဒေဒီဘွားကိုပြောင်းလဲတယ်လို့ဖြစ်သွားတာအခုဒေဒီကသူ့ရဲ့မိုက်မဲတဲ့အပေါ်မှာနောင်တရပြီပြောင်းလဲနေပြီအသက်ရွယ်နဲ့လိုက်ဖက်တဲ့အလုပ်တွေပဲလုပ်နေတာဘာသာရေးအလုပ်တွေလားဘာသာရေးရောလူမှုရေးကိစ္စတွေပါလုပ်နေလေစက်ပြီးမိုက်နေတာလာပဲသူ့အချင်းဆုံးမသွားမှာပေါ့ဟောဟိုမှာအချုပ်သားယူတော်ထုတ်လာပြီလမ်းမမြင်လိုက်ရမြင်ကိုရရှင်ကိုစုစီတယ်ပန်းမုံခင်ရောရဲမီတယောက်ကလက်ထိတ်ခတ်ပြီးခေါ်လာတဲ့မြင်ဝင်အမှုကပြက်မှာပါမိမက်တုံတဲ့အပိစကားပြောနေပြီမဲ့စိုးရိမ်စိတ်ကရှိနေတော့မယ်မျိုးစန်းတို့မိသားစုကအွန်လိုင်းဆိုက်တူမဲ့ပုံတရံမျိုးနဲ့တရားရုံးနဲ့ဝင်သွားတယ်တရားသူကြီးရဲ့အမိစာဖတ်ကြားတဲ့ပြီးသွားတာနဲ့မျိုးစန်းတို့မိသားစုအားလုံးမျက်စိမျက်နှာပြက်သွားပြီသူတို့ကျင်းခဲ့တဲ့ကိစ္စကသူတို့စီကိုပြန်ပြီးတက်ရောက်ပြီးပန်းမုံခင်ကတော့ခွင်းလုံးကျုလုခဲ့တယ်ကြီးကြီးမိပန်းမုံခင်ကိုဖတ်ပြီးဝမ်းတလုံးလုံးငုံနေတယ်။ဒါဟာအမှန်တရားအတွက်အဖြေတခုလူလေးထောက်တာကိုကိုနှစ်ယောက်လုံးနှုတ်ဖြာဘာစကားတွေပြောမဲဆိုတာနေကဘာစုသိနေရကြမေမြတ်တုံတယ်ဘက်ကိုမင်းငော့ပြလိုက်ရတယ်။ကျေးဇူးတင်ဒီကမေမြတ်တုံတယ်ကိုကျေးဇူးတင်ပန်းမုံခင်အမှုကိစ္စကိုသူရောက်လာပြီးဆောင်ရွက်ပေးခဲ့လို့မဟုတ်တာစိုးရယ်ဘလို့ပဲဖြစ်ဖြစ်မုံနှစ်ယောက်လုံးကတော့ပြစီမမတို့ကတရားဥပဒေကိုမှန်ကန်တဲ့ဘက်ကလုတ်ခဲ့တာပါညီမလေးကလုတ်ခဲ့မှန်ကန်လို့လွတ်တာလေဒီလောက်ကြီးမလို့အပ်ပါဘူးကွမောင်ကျေးဇူးတင်နေရပါရစေပန်းမုံခင်တို့နာထွက်ခွာတဲ့နေကဘာစုနဲ့မေမြတ်တုံတယ်တို့ငေးကြည့်ရင်ဖွင့်နေမိတယ်လို့လို့မေဘာလို့အော်ပြီးခေါ်နေရလဲဘေးကျင့်ကရဲ့ရှောက်နေရောဘာလို့မထူးရလဲနားထောင်လို့ကောင်းလို့မျက်နှာလေးပေါ်မှာတင်ကြံနေရဲ့စံရွယ်မြင်လေးတွေကိုလက်နဲ့တပ်ပြီးနေကဘာစိုးကိုကြည့်မိတယ်။နေကဘာစိုးသူ့လက်မနဲ့လက်ညှိုးပုတ်တပ်ပြီးတခုခုပြောချင်နေပေါ့။ကားကိတ်စုသွားရမှာအလန်းတော်တော်ဝေးသေးတယ်။စိုက်ကားစီဟာဒီစကားပြုံးမမရတော်တော်လေးကိုကြူစားရတယ်လို့အံ့ဩဝဲလူပါလား။စိုက်ကားလေးပေါ်မှာလာပြောရမေ။ဒိုးနဲ့မေတန်ရုံးစင်ကြမှာတခုခုလက်လက်နေရဲ့။အဲ့ဒါပါလဲမေ။အဲကားကရောက်တော့ကားထွက်တော့မယ်စပယ်ကခိမ့်တဲ့တွေကိုအတင်းကားပေါ်ခေါ်တင်နေကြအောင်မမင်းရန်ကုန်တို့ပြန်ရအောင်လက်နေကိစ္စလေးကိုပြောတော့မယ်ဟင်တပတ်သားကိုယူအောင်တော့မလုပ်ပါနဲ့ဒေါက်တာသူတို့အမှုကိုဆက်ပြီးမတက်ဖို့လာပြီးပြောနေကြတယ်လူလေးပန်းမုံခင်လက်ဖက်ပကံလေးနဲ့လက်တုပ်ပွားလေးကိုနေကဘာစုအရှိမှချပြီးကြုံကြုံလေးထိုင်ပြီးရေနွေးချက်ငှဲ့ပေးလေရဲ့သူတို့အနေကြတော့ကြောက်တတ်တာကိုကြည့်ညူကဘလို့ပြောလိုက်လဲပန်းမုံအကိုကြီးနဲ့တမင်ရမယ်လို့ပြောလိုက်တာမောင်ရောမပြောတတ်ပါဘူးကိုကိုကြီးလူလေးကောင်းတယ်လို့သာစီစဉ်ပါသူတို့ပြန်လာကြပါလိမ့်မယ်ကြည့်ညူရောပန်းမုံခင်ရောမြစ်တာရက်ခန့်ချင်တာလေးတခုရှိရယ်ပန်းမုံခင်ရောငါမရောက်ခိုင်းပါနဲ့တော့တခြားစီးပွားရေးလုပ်ကြည့်ပါလားကျွန်တော်ကူညီနိုင်တာတခုရှိရယ်လူလေးရယ်လူလေးစီကကုညီကလေးကအရန်အိုးများနေပြီမိသားစုဝင်လို့သဘောထားရင်ကျေးဇူးတွေကုညီတာတွေမပြောပါနဲ့ជីជីညိုရစေယုံဝင်ထဲမှာလေစံကလေးတစ်ခုလွတ်နေရယ်ပထမရောက်တဲ့လူတွေကတော့တခြားလုပ်ငန်းတစ်ခုပြောင်းပြီးလုပ်ကြပါပြီလေအဲ့ဒီမှာជីជីမီတို့နေရာတစ်ခုရောက်ပါလားပန်းမောင်ဘာရောက်မယ်လို့စိတ်ကူထားလဲထမင်းဟင်းရောက်ကျင်တယ်ဒီလိုဆိုရင်အကောင့်ထဲပေါ်တော့လေမနေ့ပြန်စီမသွားပြီးတော့ဒူရာရေးဝယ်မယ်ငွေကြေးအခက်ခဲရှိလာတော့တော့ကျွန်တော်တူတယောက်လို့သဘောထားပြီးတော့ပြောပါမရှိပါဘူးကွယ်ဒေါက်တာကိုကိုရဲ့စေတနာနဲ့မေတ္တာတွေကပန်းမုတ်ခင်အတွက်တော့ပန်းဥယျာဉ်တစ်ခုအတွင်းရောဖြစ်ပေါ်နေလေ
ညာဝေအင်းကြီးခါကြီးကိုမတင်တင်လေးစီးပေမဲ့ရှင်အပေါ်ကတော့လက်လက်နေစေတို့ရက်ကွက်မှာအစင်မပီးဘူးစီစီတော်တဲ့အတွက်ခုလိုတားကောင်ရှိမှာဒါမျိုးဝတ်ထားတာမစမ်းရှင်မတ်ထောင်ချောက်တခုပဲမဟုတ်လားအိမ်အောင်စရာတဲ့နောက်ဆိုအပြီးဝင်မှာပါချတဲ့မင်းရဲ့ရည်စရာပြောတတ်တာပဲလာကပါဆိုစီစီတော်တဲ့ခါလေးကိုတိုင်ဖက်ပြီးရှင်ကွင်ထဲကိုဆွဲသွင်းလိုက်တယ်မမောက်ချစ်တယ်ဗျာဒီလိုပဲပြောတတ်ကြတာပဲမင်းဘယ်တော့ပြန်ထွက်မှာလဲဒီအိမ်အားဆိုဘယ်တော့မှမထွက်တော့တတလုံးနေမှာခြားတဲ့ရဲ့စိတ်ကူးရင်နေမစမ်းနဲ့မင်းနိုင်ငံသားပြန်ထွက်မှာမင်းနေရညီမပြမမတွေ့ချင်တော့ဘူးလားရှေ့လောက်ကောင်ပြန်သွားရမှာမသွားခင်မမနဲ့အတူနေချင်တယ်ရှာရဲ့အပန်းဖြစ်စကန်လေးတကူသဘောထားပြီးနေပေါ့မမအနာမှာအငဲအဖော်ပါလို့မရှိခဲ့ရလဲမလို့အဘူးလေယောက်ျားတွေမယုံတို့တွေဘူးတဲ့ယောက်ျားအားလုံးကဖောက်ပြန်ရေးသမားတွေကြီးပဲဒါဆိုရင်မမမားပြီလာကပါစိုးဆွေလိုမှပန်ရှင်မရှိဘူးလေအလွတ်ကျင်းတဲ့မမစီကိုရောက်နေရမမအကြောင်းလေးပြောပါတိန်နာထောင်ကျင်နေပေါ့မမအသက်20အရွယ်မှာမမထက်10နှစ်လောက်ကြီးရဲ့ကျင်မောင်းဆွေလိုနဲ့အိမ်တော်ကြတယ်ဒီလိုကမမကိုလက်ထပ်တော်ကလူပြိုးဆိုပြီးလက်ထပ်တာလေမမကိုဝင်ရှိရဲ့အချိန်မှာသူ့ရဲ့မယေကြီးနဲ့ကလေးတွေရောက်လာပြီသူ့ကိုပြန်ခေါ်သွားခဲ့တာအဲ့ဒီကလေးကပြန်မလာတော့ဘူးမမကလေးကိုဖျက်ချဖို့အချိန်ကလုံးလုံးနောက်ကျနေတော့ကလေးကိုမွေးခဲ့တယ်။တမီးလေးတခြားတယောက်ကိုမွေးပြီးလို့တုံးရမြောင်နေမှာပဲ။ပေးပစ်လိုက်တယ်။အဲ့ဒီကလေးကယောက်ျားဆွေဝါတာရှင်မခါတိခဲ့တာ။ယောက်ျားရိစီကအချစ်တူတန်ရောစင်နေမလို့ချင်ဘူး။ငွေပဲလိုချင်တာ။ကဲဒိုးဇလန်ဒါပဲ။ကြေကွဲစရာပဲ။တို့အတွက်ကြေကွဲခြင်းဆိုတာမရှိတော့မင်းအရက်ဆက်ပြီးတောက်ပါလား။တော်ပြီ။ဒါဆိုအခန်းလိုက်ကလေးစီရောအပြင်လေးအေးလေးတိုးဝေတာကြောင့်တုန်ခါသွားတယ်။ပန်းမုတ်ခင်ဘဝအတွက်ကောင်းကင်ရင်ဝင်အိမ်ပြိုလဲသွားပြီ။ကြီးကြီးမေတရာသွေးတို့ရောကနဲ့ရှုပ်တရာအာယုံကြောပြက်ပြီးဆုံးသွားခဲ့ပြီ။ပန်းမုတ်ခင်အတွက်တော့အနာဂတ်တစ်ခုမီးလောင်ခြင်းခံခဲ့ရပြီ။တန်ကားရောယူရက်လေဆွတ်တော့ပြီးအိမ်ရှိထန်အိမ်မှာအယုတ်ကျိုးပြက်ထိုင်ချလိုက်တော့တယ်။နေကဘာစိုးကတော့သူ့စေဝါတပည့်လေးတွေနဲ့ရက်လေဆွတ်တော့ဖို့လှုပ်ကန်ပေးလေရဲ့။ဒီကဘာစိုးကနှစ်သိပ်စကားပြောစေးတိုင်းနဲ့ဘုံဘုံမလဲတာအကဲလို့ထောက်တာကိုကိုသာဘေးမှမရှိရင်တော့ကြည်ကြည်မိနော်ကိုလိုက်သွားဖို့ပဲရှိရတယ်။အင်းရှိမတီလာရှင်တပါအလူခဲကြကျော်လေးအိမ်ထဲကိုပြင်ပြီးတော့မွေးငါလေးကပ်ကွာထောက်တာကိုကိုထမင်းစပွဲခုံလေးကိုပြန်ခင်းနေတယ်။မှုံလဲဝင်စားလိုက်ပါလားမစားချင်ပါဘူးကိုကိုကြီးရဲ့တီလာရှင်အိမ်ပေါ်ရောက်တော့ဟင်မင်းသမီးပန်းမောက်ခင်မလား။အော်ဆရာလေးကိုမမတ်မိဘူးထင်တယ်။ဒေါ်တန်းတန်းလေးတခါသမီးလေးစီကိုလာခဲ့ပူတယ်။ဘလို့ဖြစ်တာလဲသမီးရဲ့။မင်းအမေတတင်တော့ကြားပါတယ်။သူတို့အမိုက်ဆက်ကိုသူတို့တင်းသွားတာပဲ။မေမေဘာဖြစ်လို့လဲ။သမီးလေးဒီနေ့အောက်အတွက်စိတ်မကောင်းမဖြစ်နဲ့။တိတ်ကိုမိုက်မယ်တဲ့သူတွေ။သမီးလေးတတင်ကိုဆရာလေးအားလုံးကြားတယ်။ဒီလောက်ထိရက်ဆက်မယ်လို့တော့မသိဘူး။အဲ့ဒီကိစ္စတွေကတရားခံရဆရာလေးပါ။တကယ်တော့သူတို့ကသမီးလေးအပေါ်မှာစဉ်းစားမှုမရှိရလဲသမီးလေးကသူတို့သမီးအရင်မှမဟုတ်တာဆရာလေးအကြောင်းစုံရှင်းပြမယ်မြို့လေးတစ်မြို့မှာညကုံတင်တဲ့စီစီတော်တဲ့တန်တန်ဆိုတဲ့ငွေတငွေချင်းတော့ရှိခဲ့ပူတယ်ညကုံတင်တဲ့နဲ့ဆရာလေးကညီအမဆိုပေမဲ့ငွေချင်းလိုပဲနေခဲ့ကြတယ်အသက်ကနှစ်နှစ်ချင်းနှစ်နှစ်ငယ်ဆိုတော့အရွယ်ချင်းကတိတ်မကွာဘူးငွေချင်းတော့ထဲမှာစီစီတော်တဲ့ဟာဆင်းရဲတယ်အဖေကမြင်လဲမောင်းမင်းအမေကသူများအိမ်မှာအဝိရှော်ရတာငငယ်ကလေးကဆင်းရဲတဲ့အရာတောင်ခံစားတော့စီစီတော်တဲ့ရအရန်ဦးချမ်းသာခြင်းတာညကုံတက်တဲ့ရတော့မိဘတွေချမ်းသာတယ်ငွေရောအသုံးကျတယ်ဆရာလေးလည်းတိတ်မထူပါဘူးမိဘတွေကသမီးနှစ်ယောက်မွေးထားတာနှစ်ယောက်လုံးမနေပါဘူးဆရာလေးကအပြော့အပါမတ်ပေမဲ့ညကုံတက်တဲ့လိုမရှုပ်ဘူးညကုံတက်တဲ့ရတော့ရှုပ်တယ်ဒါကြောင့်လဲကြော်စောကြော်မောင်းနဲ့အကြောင်းပါလာတာပေါ့ညကုံတက်တဲ့နဲ့ကြော်စောကြော်မောင်းညားသွားတာကြည်အောင်လေတယောက်နဲ့တယောက်တိတ်ချစ်ကြလို့တန်ရုံးစင်ခိုင်းပါလို့မှမဟုတ်တာမြို့မှာမိဘနှစ်ပါးလောက်ကမြို့ရဲ့မျက်နှာဖုံးတွင်တမီးနှစ်ယောက်ကတော့ထိန်းနှိုင်းကြပြီဖြစ်နေရမိဘပြက်စီးပွားရေးပေါ်မှာအာယုံဆက်ပြီးရှာတယ်တမီးနှစ်ယောက်ရှုပ်ပွေလေးနေအောင်တိတ်ပြီးအလေးမပေးနိုင်ဘူးဒါပေမဲ့အဖေကသူ့ကုန်တဲ့ကကြာစင်မဲ့အလို့ပေါ့နည်းနည်းလေးမှအထင်မခံဘူးအဲဒါပေမဲ့တင်းတင်းကအဖေကုန်တဲ့ကတော့ပြီးဝင်တိုက်ခဲ့လို့ညားရတဲ့အဆင်ကိုရောက်ခဲ့ရတာပေါ့ညားကုန်တိတိနဲ့ကြော်စောကြော်မှန်တော့ပါတီပွဲမှာအပြော်လုံးမိမူးနေတာ။ဖ
ဖေဖေမိတ်ဆရာတွေ့ပြီးတွားတိုင်တာတင်းတင်းကိုဖေဖေကခေါ်ပြီးမီးတော့မဟုတ်ဘူးဆိုပြီးပြောင်းနေတယ်လေဟုတ်တယ်လို့ဝန်ခံလိုက်တာနဲ့ဖေဖေပေးစားမအောင်တည်လို့ညင်းခဲ့တာပထမတော့ဖေဖေကတင်းတင်းညင်တာကိုလက်ခံပြီးတင်းတင်းချိန်လန်ကိုစောင့်ကြည့်ရတာပဲကန်ဆိုးကျင်တော့တကြံရက်တနေ့မှာတင်းတင်းနဲ့ကြော့မှာကားနဲ့ပကိုးဘက်ကိုရေပက်ခံထွက်ပြန်မှာကားပြက်ပြီးတော့မိုးချုံမှပြန်ရောက်တယ်အဲ့ဒါညားဖို့ဖြစ်လာတဲ့လမ်းစာပဲဖေဖေလူယုံတွေကဓပုံနဲ့ဖေဖေကိုတက်တည်ပြတာမို့တင်းတင်းလည်းမငင်းနိုင်တော့ဘူးဖေဖေကကြော့မောင်မိပါတွေကိုခေါ်ပြီးဆွေးနွေးတော့ကြော့မောင်မိပါတွေကလည်းခေါင်းညိတ်တယ်လေအဲ့ဒါနဲ့ပဲညားတဲ့အဆင်ကိုဆိုပါတော့တင်းတင်းကအိမ်နောက်ကျပြီမဲ့အိမ်နောက်ရှင်မကောင်းပိသချက်ကတော့ပြောမနေနဲ့သမင်းတော့မချက်ဘူးမိဘချမ်းသာတဲ့အပေါ်မှာအစေကန်းနဲ့အရင်လိုပဲတွားမြင်လာမြင်ဖြစ်တယ်လို့ကြော့မောင်ကလည်းရှုပ်ပြင်းရှုပ်နေတာပေါ့အိမ်နောက်တတနစ်ကြော်တဲ့တည်းတငယ်ချင်းတော့ကအတွဲမပြတ်ဘူးလေဒီလိုနဲ့တနေ့မြို့မှာစပားပွဲစားလာလို့တဲ့တရုတ်ဆက်ကျင်မောင်းဆွေသူနဲ့စီစီတော်သိပ်တွေ့ပြီးညီကြတဲ့အစဉ်ကိုရောက်တာပေါ့စီစီတော်သိပ်နဲ့ကျင်မောင်းဖြစ်ရတဲ့တရခင်ကတင်းတင်းကြောင်ဆိုရင်မမအောင်တင်းတင်းကကျင်မောင်းတငယ်ချင်းမမောင်ခင်းဆွေကောင်းတဲ့တွေ့ရောစီစီတော်သိပ်ကိုအဖို့ခေါ်ရင်ဖြစ်ခဲ့ကြတာနောက်ဆုံးစီစီတော်သိပ်ကအချစ်တဲ့ငွေကြေးချမ်းသာတော်မတ်တာမို့ကျင်မောင်းရဲ့အတော်ပြုံးနဲ့ချမ်းသာမှုအဟုတ်ထင်ပြီးတော့လက်ထက်တဲ့အစဉ်ကိုရောက်တယ်ကိုဝင်ရှိလာတယ်မွေးမဲလာရောက်တော့ကျင်းမောင်မရဲ့ချင်းနဲ့တသက်မွေလိုက်လာပြီးတော့အရက်တကွဲဖြစ်ကြရတယ်တော်သေးရပေါ့ဘိုက်ကလင်းကောင်းပေါ့လို့တင်းတင်းနဲ့ကြော့မှာပါတသက်မိလူချင်းလို့တော့မဟုတ်ဘူးရမယ့်အမွေအတွက်တင်းတင်းကိုဝင်ဆောင်ခဲ့တယ်ဘာဖြစ်လို့လဲဆိုတော့တင်းတင်းရဲ့ပေပေကသက်ဆိုင်တဲ့အမွေကိုယူခြင်းတင်းတင်းနဲ့ကြော့မှာရှင်သွေးရတဲ့အချိန်မှာပေးမယ်လို့ပြောလိုက်တာအဲ့ဒီအချိန်မှာစီစီတော်သိန်းနဲ့တစ်ချိန်တည်းလို့ဆိုရမှာပေါ့မွေးတော်စီစီတော်သိန်းက၃ရက်စော်ပြီးမင်းကလေးမွေးတယ်နောက်၃ရက်ကြာမှတင်းတင်းကမွေးပြီမဲ့ခလေးကအဖတ်မထင်ခဲ့ဘူးလင်မယားနှစ်ယောက်စလုံးကြိုးစားခဲ့သမျှတဲတဲ့ရည်သွန်ဖြစ်သွားတာပေါ့ကြော့မောင်ကဆရာလေးစီကိုရောက်လာတယ်ရောက်လာတဲ့အကြောင်းကစီစီတော်သိပ်သမီးလေးကိုသူတို့သမီးအဖြစ်နဲ့အစားထိုးဖို့လာပြောတာစီစီတော်သိပ်ကလည်းကျင်မောင်ကိုစိတ်နာပြီးခလေးကိုစိတ်နာတယ်လို့ဖြစ်နေရတဲ့ငွေ၁၀သိန်းရပေးမယ်ဆိုပြီးအလဲအလဲလုပ်ခဲ့တာဒါတော့တင်းတင်းကသဘောတူပြီးတင်းတင်းကတည်သွားတဲ့ခလေးနေရာမှာသမီးလေးကိုအစားထိုးခဲ့တာပေါ့အိမ်နာစီစီတော်သိန်းကတော့လုံးမောင်းဆွေသူနဲ့ထပ်ပြီးအိမ်နောက်ကြတယ်။စီစီတော်သိန်းအတွက်ကတော့ကံမကောင်းပါဘူး။လုံးမောင်းဆွေကောင်နဲ့တနှစ်တောင်မပေါင်းလိုက်ရအောင်။နောက်မရင်ငယ်ယူပြီးထားခဲ့တယ်။မိအေးနှစ်ခါနာရဲ့တဘောပေါ့။အိမ်နောက်နှစ်ခါပြတ်တဲ့စီစီကတတိယမြောက်အိမ်နောက်ပြုတော့မှဘဝပါပြစ်ခဲ့ရတာ။အဲဒီကောင်နဲ့မယ့်ကချူဦးမောင်နဲ့လူကြည့်ရင်တော့ကြော့ပြီးချမ်းသာတဲ့ခိုက်။ယောက်ျားနဲ့ပတ်သက်ပြီးအထင်နာနေတဲ့စီစီကနာကျင်နာရီကိုမေ့ပြီးဒီကောင်အပြော်မှာပါသွားခဲ့တာ။အိမ်တော်ကြကစားချစ်ဦးမောင်ဘာလို့ကင်စားစနီးတဲ့ဖြစ်တဲ့သူကရေရာမသိဘူးအိမ်ကနေထွက်သွားရင်တပတ်လောက်ကြာတယ်ပြန်လာငွေပြီးပါလာစားလိုက်တောက်လိုက်နဲ့ကုံသွားရင်ပြန်ခီးထွက်နဲ့ဒီလိုပါပဲစစ်စစ်ကိုပါခေါ်သွားတာခေါ်သွားတော့ဆွေပြမျိုးပြဆိုပြီးခေါ်သွားတာဟိုရောက်တော့အခန်းတကားပြေးပြီးတခြားယောက်ျားတယောက်နဲ့လှုပ်ပြီးတော့တာပဲစစ်စစ်ချစ်ဦးမောင်ပါလေဆိုတာသိလိုက်ရချိန်မှာနောက်ကျနေပြီလေစစ်စစ်နဲ့ယောက်ျားတစ်စိမ့်တွင်အိတ်ဆက်ခရနေရရညားခဲ့ပြီမလားပန်းမုတ်ခင်ရှိုက်တန်တူတူလေးနဲ့အမေဖြစ်သူအဖြစ်ဆိုတွေကိုမြင်ရမင်းခေါ်လိုက်မိရဲ့ဒီနောက်တော့ချစ်ဦးမောင်နဲ့အပြေးပြတ်ခဲ့တဲ့အစဉ်ကိုရောက်ပြီးသူ့ဘဝကိုရေစုံမျောခဲ့တာပဲသမီးမမေးစီကိုသွားကျင်တယ်အမေတယောက်ကိုမမေးလို့ခေါ်ဝင်ရရင်ကျိန်တတ်ပါပြီဆရာလေးရဲ့ကန်ဆိုးလိုက်တာအင်းလေးသမီးလေးဆန္ဒပြပြနေရင်တော့သမီးမမေးဘာမှရှိရဲဆိုတာဆရာလေးပြောပြခဲ့ပါမယ်哦ဆရာလေးနေကပါဆိုတင်းတင်းနဲ့စီစီတို့စကြောင်းတိခဲ့ရပဲဆရာလေးစကြောင်းမတိရသေးတာကြောင့်မေးဖို့ပြင်လေရဆရာလေးဘာလို့ထောင်ကြခဲ့ရလဲဆရာလေးပြောပြမှာပါဆရာလေးတို့ညီမနှစ်ယောက်ကိုအမွေခွဲပေးရနေမှာအလွန်ယူတာကိုစောတာဆိုတော့တာနဲ့အကြောင်းပါခဲ့တာကိုစောတာနဲ့တွေ့ခဲ့ရဒီလိုကွဆရာလေးကတင်းတင်းနဲ့စီစီတို့အိမ်တော်ကိုစီကြသွားပဲသူနဲ့တိတ်ပြီးအရင်လိုမတွဲပြစ်တော့ဘူးလေတခြားအပေါင်းအသင်းတွေနဲ့ပါတီပွဲတွေတက်လိုက်ပျော်ပွဲစားထွက်လိုက်နေနေတော့တနေ့ပျော်ပွဲစားအထွတ်မှာချစ်သိန်းဆွေကောင်ကဆရာလေးကိုအတ္တမကြံတယ်ဖူးစာဆုံးခြင်းတော့ကိုစောတာတွေ့ပြီးကဲခဲ့တာအိမ်နောက်တော့မမေစောမင်းဖေဖေတသနာပေါင်နဲ့အပြီးဝင်သွားခဲ့တာဆရာလေးလည်းကိုစောတာကိုတန်ရုံးစင်တွေ့ပြီးသူ့နည်းရွာလေးမှာနိုင်နေခဲ့တာတောလို့တောစားပေါ်မှာဘလို့မှနေလို့မရတော့အယောင်းဝယ်လုပ်မယ်ဆိုပြီးမြို့နဲ့တောကိုပဲငရုတ်တွေကုန်ကူရင်မာဂရက်ဆွေမျိုးသမီးနဲ့မိတ်ဆွေဖြစ်ပြီးဘိန်းဖြူသုံးဆွဲတက်လာတာနကူကရက်စီကရက်ဆိုရင်တင့်တင့်ရောစီစီတို့နဲ့တောက်တက်နေရဆိုတော့
ပိန်ဖြူစီကရက်ကတစ်ဆင့်ထိုးတဲ့အဆင့်တီကိုရောက်ခဲ့တာ။နောက်ဆုံးမိဘအမှုရခဲ့တဲ့ပတ်စံတွေကမူရစေဝါတော့ရင်ကုံတလောက်ကိုဖြစ်လာတာ။ပြီးတော့ရောင်းဝယ်တဲ့အဆင့်ကိုရောက်ခဲ့ရတာ။ကိုစောတာတော့ဘာမှမသိခဲ့ပါဘူးကွယ်။ဆရာလေးပြောတဲ့မြတ်အယုတ်လိုပဲနေခဲ့တာ။နောက်ဆုံးပိန်ဖြူတဲ့ရင်အဖမ်းခံခဲ့ရသလိုကိုစောတာပိုးထိပ်ပြီးဆုံးပါသွားတာ။အတည့်ရဲ့ကြောက်မက်ဖွယ်ကောင်းတဲ့မောင်ရဲမို့ရောပြန်တွေးမိတိုင်းဘလို့မှဖြေသိမ့်မရနိုင်ခဲ့ဘူး။ဆရာလေးနဲ့ကျမရင်းနဲ့ပတ်သက်ပြီးတော့ကျွန်တော်စိတ်ကူပေးခြင်းနဲ့ကျေးဇူးတင်ပါတယ်လူလေးရယ်တည်ခြင်းတရားအပေါ်မှာမတုံ့လောက်တော့ပါဘူးမတည်ခင်အချိန်လေးမှာဘဝကူကောက်အောင်မယ်ကြင်ကြံအားထုတ်တော့မယ်အင်းလူလေးနဲ့ဟောရတမီလေးဘလို့ပတ်သက်လဲဆိုတော့ဆရာလေးမသိပါဘူးဒါမဲ့မြစ်တာရဲ့ခံချင်တာလေးတော့ရှိရဲ့ကွကန်ဆိုးရဲ့တမီလေးကိုစောက်ရှောက်ပေးပါကျွန်တော်ဂတိပေးပါတယ်ဆရာလေးဆရာလေးကိုခွင့်ပြုပါအောင်ကွဆရာလေးကိုချမ်းဝါးထိလိုက်ပို့ပြီးဒေါက်တာကိုကိုနဲ့အိမ်ထဲပြန်ဝင်လေကားပေါ်ရောက်တော့ဒေါက်တာကိုကိုရင်ခွင်ထဲကိုခန္ဓာကိုယ်လေးယောက်သွားတယ်လို့စိုးရိမ်စိမ်နဲ့ဖတ်ထားတဲ့ဒေါက်တာကိုကိုလက်ဖွာလေးတွေကပန်းမုတ်ခင်အသွေးသားနှိုးဆွပေးနေတယ်လို့ချက်ချင်းယုံထွက်လို့မရတာယာနေတယ်။ကိုကိုကလည်းမလွတ်ပဲအိမ်ပေါ်တွဲပြီးခေါ်လာတယ်။မုံထမင်းကိုတင်းတင်းလေးပြန်ဝင်လာရောမင်းဖျားတော့မယ်မုံစိတ်တလုံးလောက်ထိုးရမယ်နော်အင်းတောက်တော့ကိုကိုပြုတ်သမျှပန်းမုံခင်မငင်းချင်တော့ပဲအိတ်ခန်းထဲကနေကဘာဆိုအနှွေးအင်ကြီးလိုယူလာပြီပန်းမုံခင်ရောတနည်းသမီးတယောက်လိုဝတ်ပေးရင်အင်ကြီးရှိရာကျေးသေးလေးရောတက်ပေးလိုက်တယ်မိမိစီစီတော့တဲ့မျက်လုံးကိုစုံမိပြီမခေါ်နဲ့နေငါသမီးမဟုတ်ဘူးအိမ်ထဲကိုလှမ်းပြီးဝင်လာကြတဲ့ကအိတ်ခန်းမှာခရွံ့ရွံ့လေးထိုင်နေကောင်မလေးမျက်နှာမြင်လိုက်ကြတဲ့ကနှလုံးသွေးကြီးစူပွက်လာတာပန်းမုံခင်ရောစနေသမီးတော့တခါတွေ့ချင်တော့လို့ကျောင်းအပြင်မှာတွားကြည့်ဘူးတယ်အဲ့ဒီကလေးကပန်းမုတ်ခင်ရောစီစီတော်တဲ့ထပ်ပြီးမတွေ့ချင်တော့ပဲမတွေ့ရအကြောင်းကတော့သမီးမျက်နှာမြင်တွေ့ပါများရဲ့သူမရဲ့စိတ်တွေကိုထိမ့်ချုံနိုင်မှာမဟုတ်မိမိရဲ့သမီးကိုမချစ်ရင်နေပါသမီးဆိုတော့အတိမတ်ပြုပေးပါနင်ပြောရခက်ပါလားဘယ်ရောက်ပောက်ကြစကားတွေနဲ့ငါစီလာပြီးအမေလာလို့နေရလဲငါမှဖယောက်ကြားမှလည်းမရှိဘူးဘာသမီးမှလည်းမရှိဘူးထွက်သွားမေးစီကသမီးဆိုအောင်မကြားမရချင်းသမီးမပြန်အောင်မေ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 တက်ချင်တက်လိုက်အမလီနေငါ့ကိုအချုပ်ထဲထည့်နေရပေါ့နေကိုရဲစခန်းအကြောင်းကြပြီးတော့ဖမ်းခိုင်းလိုက်ရမလားမေမေကြိတ်တယ်လို့သာလုပ်ပါဘာမပြောညမပြောနဲ့မိုးကရွာချလာတယ်ပန်းမုတ်ခင်တန်တကားကိုကင်လာတဲ့လက်တွေထုံကျင်နေလာပြီးလူတက်လို့ဖြည့်သွားချိန်မှာစီစီတော်တဲ့အတွင်းဆွဲပြီးမိုးရည်တွေကိုဆွဲခေါ်ပြီးထားခဲ့လေရဲ့အိမ်ပေါ်မှာတကောင်ပိတ်ပြီးတော့ခတ်လိုက်တယ်။နှလုံးသားဘလောက်ပဲဟန့်ဆော်စွာရှင်သွေးနဲ့ပတ်သက်လာရင်တင်းမမှုဆိုတာမရှိနိုင်။သမီးလေးကိုတုံးရက်တာနှုတ်တိုက်ခရရဲ့နှုတ်အင်ရသမီးလေးမရှိရတော့နှုတ်ကြောတွေတင်းပြီးနှုတ်တွေစိမ့်ထွက်တော့ကငါသမီးလေးနှုတ်စာလောက်ပြီးဆိုအသေးနဲ့နေ့ရီကြာခရရဲ့နေ့ရက်တွေစီစီတော်တဲ့ရင်ထဲကိုရောက်ရှိလာခဲ့လေတယ်။လောကကြီးမှာငါလောက်မိခင်စိတ်ခံမာတယ်သူမရှိတော့ဘူး။မျက်လုံးအိမ်ထဲမျက်ရည်တွေကသမီးအတွက်ရောက်ရှိလာပြီ။ပိတ်ထားတဲ့ကောင်ပြန်ဖွင့်မကြံတော့တော့ပါမလားသမီးလေးမိုးရည်ထဲမှာလဲနေအောင်မြင်ွားလေသမီးကိုစိုးရိမ်စိမ့်နဲ့တော့မထိပဲလက်ကိုခုံးမိလိုက်တော့သွေးရည်နီွားလေခတ်ထားတဲ့တော့လဲပြုတ်ထွက်သွားတယ်မိုးရည်ထဲမှာသွေးနဲ့မျက်ရည်ရောလေသမီးမိုးချိန်တဲ့အတူစီစီတော်တဲ့ရင်ကွက်မတက်ခေါ်လိုက်တယ်နှစ်ပေါင်းများစွာထိုခံစားမှုနောက်မှာလိုက်ပါနေခဲ့တဲ့သူ့အတွက်ကံကြမ္မာထံပြန်ခတ်ပြီးသမီးလေးကိုမိုးရည်ထဲမှာဆွဲထုတ်ပြီးတော့အိမ်ထဲကိုဝင်လာခဲ့တယ်။သမီးလေးတောက်လိုက်မိဖို့ကြောင့်လည်းပြေးဝင်ပြီးတော့ကော်ဖီပူပူဖြော်တိုက်လိုက်ရဲ့။ဘာဆေးရှိလဲမမေ။မမေလက်မှာတင်တာတော့ရှိတယ်။သမီးတွားထုတ်လိုက်မယ်လေ။နေပါစေမမေဖတ်တာလုံးမယ်။သမီးလေးနှွေးသွားအောင်ကော်ဖီလေးကိုတောက်လိုက်။သမီးမမေကိုခွင့်လို့ပါ။သမီးအရန်ကိုချိန်နှက်ပါပဲ။မိုးတိတ်တာနဲ့သမီးပြန်ပါပါသမီးမပြန်ရအောင်မမေအရေးအောင်မှာတသက်လုံးနေရမယ်ပန်းမုတ်ခင်စူတောင်းပြေးခဲ့ပြီလားစူတောင်းနှစ်ခုရာတစ်ခုပြေးခဲ့ပြီမယ်နောက်တစ်ခုကတော့စူဘာရီစဉ်းစားနေရလဲမိမျက်တုံတဲ့နေရာပခုံးလူကမိမိလိုက်တော့မှအဝေးကိုရောက်နေတဲ့အတွေ့တွေကပြန်ရောက်လာတယ် sorry မယာတို့အတွေ့လွန်ရတယ်တို့စိတ်ထဲမှာလူတယောက်ကိုနောက်ဆန်တင်းနေရပန်းမုတ်ခင်လားဒိုးဆိုးရင်လည်းဆိုတော့အယောင်အစင်မရှိပါဘူး
ညီမလေးတယောက်လိုပါမယ်။စိုးရဲ့ရန်ကုန်ပြန်ပြီးခေါ်လာရောပေါ့။ပထမတော့စဉ်းစားမိရဲ့။ထမဲရန်ကုန်မှာခေါ်ထားဖို့ဆိုတာဘာမှမပြင်ဆင်ရသေးဘူး။တူပန်းမုတ်ခင်ကိုရန်ကုန်ခေါ်လာပြီးသူ့အတွက်အခြေချအလုပ်လေးနဲ့နေဖို့ထိုင်ဖို့စီစဉ်ပေးချင်တာ။ဒါဆိုလဲတွေ့ဝေနေရလို့ဆိုရဲ။တူကရှေ့ဆက်ဆိုရင်ပါရဂူတင်ငန်းသွားတော့မှဆိုတော့စီစဉ်ရသိပြီးတော့အချိန်မရှိတော့ဘူး။မိတာဝန်ထား။ကျေးဇူးတင်ပါတယ်မေရဲ့ဒိုးနဲ့ပတ်သက်ပြီးတော့တခြားတယောက်ကိုမိကူညီပေးလို့ပါမတင်နဲ့ဆိုလည်းမတင်တော့ဘူးလေစူနဲ့နှခံယူပြင်လိုက်ပါလာလည်းမလာပဲနဲ့အိမ်အားလည်းတကယ်စိတ်ညစ်စရာထိန်နဲ့မမီကလူတို့ရနဲ့အိမ်တော်ပြုတ်ဖို့ပဲပြောနေတာဒါဆိုရင်လည်းမိဘပေးစားတာကိုယူလိုက်ပေါ့မယူနိုင်ပါဘူးဒါပြက်လည်းရီးစားချတော့လေစိုးရောမိကိုအိမ်တော်ပြုတ်စေချင်လို့လားအချစ်ဆိုတာစိုးဘယ်လိုမြင်လဲတို့မှစစ်တူမှထားဘူးလားမဖြစ်တဘူးမေစိုးလည်းတသက်လောဒီလိုနဲ့အဆုံးသက်မှာလိုင်းလူတယောက်တည်းမဖြစ်မနေစိတ်ထဲမှာချစ်သူတယောက်တော့ထားဘူးရမယ်ဒီတော့ထားအောင်ပါပါတွေ့ပြီလားမေဘသူလဲဆိုတော့မမေးတော့ဘူးလားစိုးဖက်တယ်လို့ဖြစ်မှာဆိုလို့ပါတငယ်ချင်းတယောက်ရဲ့ချစ်သူကတော့အကောင်အဆိုးလေးဝေကွဲတင်တယ်မလားမိတိုင်းရင်စိုးကနောက်ဆုံးပါလားအင်းတကယ်ပြောရလားဒါဆိုဘသူမှမချင်နဲ့ဒါပဲမျက်နှာလေးကိုတမင်ဟန်လှုပ်ပြီးပြောလိုက်တော့ဒီလောက်ကြီးလည်းမတင်းကျက်နဲ့လေမရဘူးစိုးစကားအတိုင်းပြောတာတယောက်တော့ချစ်ပြရစီမေးရဲ့ချစ်ကိုမချစ်ရအောင်ကောင်းပြီလေမချစ်ရအောင်ဆိုလည်းမချစ်တော့ဘသူလဲဆိုတာသိအောင်ပြောခဲ့မယ်နောက်တော့မှနောက်တော့မရနဲ့နော်ပြန်ကြရအောင်တင်းတဲ့ကိစ္စအတွက်အိမ်မှာစီစဉ်ကြရစီစဉ်ရအောင်မယ်နှစ်ယောက်အတူတူဆိုင်အပြုံထွက်လာရင်ရထားတဲ့ကာနာကိုမရောက်မင်းမေတို့မေကိုချစ်တယ်ပန်းမုန်ခင်ဘဝလေးကတာယာရဲ့နေရက်တွေကိုစတင်လေးရယ်မွေးပြီးသုံးရက်ကြာခွဲခွာကြရတဲ့မိခင်ရင်ဝင်ရိတ်ထဲကိုလည်းပန်းမုန်ခင်ပြန်ပြီးရောက်ရှိနေပြီအခုဆိုအမေတရားသူမရဲ့ပေချံနဲ့အညစ်အကြေးတွေကစေးကြောနေပြီဖြစ်လို့ပန်းမုန်ခင်ပို့ပြီးကြည်နူးမိတယ်စိတ်ကျမ်းမာရေးစေုံမှာတက်နေရဲ့ညကုံတင့်စီကိုအမေသွားပြီးထမင်းပို့ဖို့ဖြစ်လေရဲ့။တမင်းပြီးပြီလား။ဟုတ်ကဲ့ပြီးပါပြီမေ။ငါစိတ်ချက်လေရောအန်ကြောက်တက်နေ။မေမေအမေတင့်တင့်ရဲ့ကျမ်းမာရေကောင်းလား။ကောင်းပါရဲ့တမင်းရဲ့။ဒါပေမဲ့သူ့မှာနေစရာမရှိဘူး။အိမ်နဲ့ခြံတွေကအကျွေးနဲ့ဆုံးပြီလေ။အဖေဦးကျော်စောပါ။ဒင်းလဲသူ့ညမတယောက်နဲ့အိမ်မှာကပ်ပြီးနေရတာ။ဟိုကမတတရီစာကိုစားနေရတဲ့ဘဝကိုရောက်နေရပြီ။အမေကတော့ရှင်းတယ်တင့်တင့်တော့အိမ်ပေါ်မှာခေါ်ထားချင်ခေါ်ထားမယ်ဟိုတနာကောင်တော့မြစ်တာမရှိဘူးတမိမေမေချက်ချင်းပြန်လာမယ်သိလားစေရလူကြီးလာရင်မေညနေမှာပြန်လာမယ်လို့ပြောလိုက်ဟုတ်ကဲ့အမေကိုခြံဝါးထိလိုက်ပို့ပြီးတော့ခြံတကားပိတ်လိုက်လေကောင်းဟုန်တန်ကခြံတကားဝါမှာပေါ်လောရိုက်နေတယ်အဝတ်စားတွေချွတ်ပြီးရေချိုးကန်းနဲ့ဝင်မို့ပြင်ချင်းမှကောင်းဟုန်တန်ကြောင့်တပယ်လေးကိုပတ်ပြီးအိမ်အပြုံထွက်လာတယ်လကပါဆိုရှိဝင်ရဲ့မျက်လုံးတွေဟာပြေလျော့သွားတယ်။သူတောင်းတနေကောင်မလေးကိုမထင်မှတ်ပဲတွေ့လိုက်ရတာကြောင့်ဟင်စီစီတော်သိမ့်နဲ့ဘလို့ပတ်သက်နေလဲ။ပန်းမုတ်ခင်ကားပေါ်လိုမြင်ဘူးပုံရတယ်။ခြံတကားကိုမဖွင့်သေးပဲစဉ်းစားနေပြီ။ဩမင်းကဒီ ਉਹ ဘယ်တော့ရောက်နေရလဲ။တပတ်လောက်ရှိပါပြီ။ဒေါ်စီစီကမှုတ်အမိပါ။ဘာ?အကိုအမိကိုစောင်းအောင်မလား?မဆောင်တော့လာကပါဆိုလာသွားတယ်လို့ပြောလိုက်ကိစ္စတခုရှိလို့စီးပွားရေးကိစ္စမနေ့ပြန်ဖုန်းဆက်မယ်လို့လာကပါဆိုအကြံတခုခေါင်းထဲဝင်လာတယ်ထို့အကြံပန်းမုတ်ခင်အတွက်ကြောင်းမဖွဲခေါင်းနဲ့အကြံပဲလာကပါဆိုချိန်တဲ့နေရာကိုစစ်စီမသွားခြင်းတမီးလေးကိုသူ့ဘဝရယ်ကိုပြန်ပြီးလက်ခံကြရတမီးလေးဝမ်းနေစရာတွေရှောင်ခြင်းနဲ့ဒါပေမဲ့ဆိုင်ကန်းဝင်မှုနဲ့အရင်နှီးလို့ဖို့အတွက်ငွေရလုံနေရချက်လာကပါဆိုဆိုချတဲ့လေးကိုနောက်ဆုံးပြစ်မဲ့အဖြစ်တဘောထားပြီးအတုံးချတော့မယ်ချိန်ထားတဲ့စာအောင်ရောက်တော့လကပါဆိုမရောက်သေးမမရောက်ပြီလားအသားနီစန်းတဲ့တဲ့လူကမိမိထိုင်နေဝိုင်းမှာထိုင်မိမိလိုက်တာကြောင့်ဘာကိစ္စလဲလာပြီးရော့လားဟာမဟုတ်ပါဘူးလကပါဆိုမထားလို့ပါ तू ကဘယ်သွားနေရလဲတင်းမောသားရောပါနည်းနည်းနောက်ကြမယ်တဲ့မမစောင့်ကြည့်ပါ့ကောင်းပြီမိမစီးကရက်ပါလားမပါဘူးမမတောက်ချင်ရင်တော့ပြေးမယ်လေ။ဒါဆိုတပူလောက်ဝယ်ပြီးကွာ။
စီဂရက်တပ်ကိုဝယ်ပြီးတော့ပေးလိုက်တယ်။မီးကျစ်လို့ဒီလား။ခေါင်းညိပ်ပြီးစီဂရက်ကိုဖောက်လိုက်တယ်။ထို့အချိန်မှာဆိုင်ထဲကိုအခက်ခက်ငယ်ငယ်ကောင်းပါလေးနှစ်ယောက်ဝင်လာတယ်။လှမ်းကြည့်လိုက်တော့ယောက်ျားသားတွေကိုတမင်မျိုးဆဲဝတ်ထားတဲ့ဝတ်စင်မှုစကတ်အကွက်ရပေါင်ရင်ထိအပေါ်အင်ကြီးလေဟိုက်ကရှင်သားတို့အတိုင်းသားပေါ်ပြလို့နောက်တစ်ယောက်ကလည်းစကတ်ကပေါင်ရင်ထိရောက်လို့လို့အပေါ်ဝိတ်အင်ကြီးကြောက်လဲပါလွာပဲကိုအထင်းသားလာကပါစုကိုဆောင်းရင်စိတ်ကတိတ်မရှိတော့ပဲခဏလေးတော့မမကျွန်တော်ဖုန်းဆက်လိုက်အောင်မယ်ဖုန်းဆက်ပြီးပြန်လာတဲ့အခါမှာသူအခုပဲရောက်လာမယ်7မိနစ်လောက်ကြာတော့လာကပါစုရောက်လာတယ် sorry မမဘာမှငွေဝင်ပြီးထုတ်နေလို့ပါမင်းကတော့တွေ့ချင်တဲ့ကိစ္စမမငွေလိုလို့ဆိုမမစီကတောင်းဆိုစရာတော့ရှိတယ်ပြောရရင်မိဘဖြစ်သူမင်္ဂလာကိစ္စတောင်းဆိုခြင်းလိုပါမမသမီးပန်းမုတ်ခင်ရောကျွန်တော်စုံမတ်တယ်မင်းဘာပြောလိုက်တယ်လက်ကပါဆိုကျွန်တော်ကောင်းကောင်းမမလက်ထပ်ယူမှာပါတော်တော့ကွာအံ့ဩဖို့ကောင်းလိုက်တာအမေနဲ့လည်းမကင်းမရှင်းဖြစ်ခဲ့ပြီသမီးကိုပါပတ်သက်ချင်တယ်ဆိုတော့ထုံးစံမုတ်တဲ့စကားပဲငါဟာသမီးအပေါ်မှာတာဝန်မကျေပေမဲ့အခုလိုတွေးသားဆက်ဆက်ရင်မှတော့လက်မခံဘူးအမေလင်ဟာသမီးလင်မဖြစ်စေရအောင်မမနဲ့ကျွန်တော်ကလင်မရမှာမဟုတ်တာဒါရီမမမေးလိုက်ရင်မမအတွက်ငွေလိုတလောက်တုံးခွင့်ပြုမယ်မင်းစီရငွေရငါရဲ့ခန္ဓာကိုယ်အတွက်ဆိုရင်တော့ယူပြီးတုံးလိုက်မယ်ငါရင်တွေအတွက်ကြေချီပြီးပေးလဲသဘောမတူနိုင်ဘူးခတ်နေပြန်ပြီဒါမြမပြီးကွာတမက်နေရာမှာမင်းနေခွင့်ရှိရလို့ဆိုရင်ရောက်ခမဖြစ်တဲ့သူမိဘလိုကိုကိုွယ်ရတယ်အခုကမအေးနဲ့လည်းအိတ်တမင်းနဲ့လည်းအိတ်မဲ့ကိစ္စအောင်ငါကြည်ဖြူရမလားကျွန်တော်သဘောပေါက်ပြီမမပန်းမော်ခင်နဲ့ပတ်သက်ပြီမမနဲ့ကျွန်တော်ဆွေးနွေးဖို့မရှိတော့မမလိုအပ်တယ်လို့ပြောပါကျေးဇူးတင်တယ်လာကပါဆိုငါအတွက်ငွေမလိုအပ်တော့စစ်စစ်တော့တဲ့ဘကူကမိတ်ဆွေစီမှာငွေခဏလေးပို့ထွက်လာတယ်အိမ်မှာပန်းမုတ်ခင်တယောက်ပဲချန်နေတယ်အချင်ညနေဆောင်လို့မောင်စပြူနေပြီအိမ်ထဲကိုပြန်ဝင်ပြီးမပိတ်ရတဲ့တကားကိုလိုက်ပိတ်နေချိန်မှာမူးဝရွာချလိုက်တယ်ခြံဝကောင်းဟုန်တံကိုချလိုက်ရတော့မိမိပြန်လာပြီးထင်ပြီးထီးလေးကိုယူပြီးထွက်လာပြီးအနားရောက်တော့မှလာကပါဆိုရဲ့ကားလေးဖြစ်လေမိမိမရှိဘူးကိုလာကပါဆိုတို့တည်ရယ်ဘကိုးသွားရမလားတို့နဲ့ကိစ္စလေးတခုချင်းလို့လာခဲ့တာအော်ဟုတ်ကဲ့တချင်ကဲခဲ့ဘူးရဲ့ကျေးဇူးရှင်မအိမ်နဲ့ဝင်ခွင့်ပြုခဲ့တယ်အင်းရှိတကပိတ်တန်ကြောင်လှဲ့အကြည့်လာကပါဆိုတကားတော့ပါခတ်နေရကြကိုလာကပါဆိုဘာလုပ်တာလဲတကားဖွင့်တာလဲတော့မခတ်ပါနဲ့မင်းကိုစကားပြောချင်တယ်မင်းကပထမအဦးဆုံးစတွေ့ကြရချစ်ခဲ့တာမင်းပမာနေရဲဆိုအောင်စုံစမ်းလို့မရလို့ပါငါမင်းကိုမစွန့်လွတ်နိုင်ဘူးရှင်အမေကိုပြောပါဒီလိုတော့မလုပ်ပါနဲ့နော်ကျွန်မတောင်းပန်ပါတယ်မင်းအမေနဲ့ဘာမှဆွေးနွေးလို့မရတော့ပွဲသိမ့်ချင်ရတာဘကူကနေပြန်လာဖို့မလွယ်ဘူးမင်းအမေပတ်စံသွားပြီးချစ်ရလို့ငါလူလေ तू ကဒီညတော့အချိန်ဆွဲထားမှာတယ်လီဖုန်းအတန်မြင်နေရဲ့အမေစီကဖြစ်မယ်ဖုန်းကန်ခွဲမပေးလာကပါဆိုတိုင်းဖက်တာလက်အောက်ကပန်းမုတ်ခင်လက်လေးပြတင်းပေါက်စီကိုဆွဲမိဆွဲရဆွဲတော့ညနေရခြံထဲမှာပန်းအိုးတွေကိုမြည်ဆွားခဲ့ခရင်ကိုပြတင်းပေါက်ပေါ်မှာမိပြီးတင်ထားတာကြောင့်ဆွဲကင်မိသွားတယ်ပန်းမုတ်ခင်လက်ထက်ကခရင်အချူကလာကပါဆိုဘိုက်စီကိုစိုက်ဝင်သွားလေတော့တယ်ဘိုက်မှာစိုက်နေတဲ့ခရင်ကိုဆွဲနှုတ်ပြီးပန်းမုတ်ခင်ကိုရှံပြုတ်မဲ့အလောက်စောင့်တွန်းလိုက်တော့လာကပါဆိုကင်လာခရင်အချူကသူ့ရင်ဝါပြန်စိုက်ပြီးကြမ်းမြစ်ပေါ်မှာမလုတော့ပဲကျမ်းမြေပေါ်မှာသူ့ရရည်စည်းကြပါမှာစီးနေလေပြီဝေဒနာပြင်းပြင်းထန်ထန်ခံစားပြီးသေဆုံးနေလာကပါဆိုကြည့်ရင်ပိတ်ထားတဲ့အိမ်တကားပေါ်ပြေးထွက်သွားတယ်တကားတော့ဘယ်မှာထားမိမယ်မသိရကြအနောက်ကိုလှည့်ကြည့်မိတော့လာကပါဆိုအလောင်းအိမ်မှာသွေးပြက်ခြောက်ခြားစရာမိုးချိမ့်တန်လျှက်စည်းလက်တန်တွေကသဲကြည့်ပြတ်မတဲ့အမေဟိုတမျိုးကဲပါလူရုံးပါပဲငါနောက်မလာနဲ့အခုတော့ဖာတက်နိုင်သေးလေသေပြီပြောလိုက်တာမေရဲ့တမီးမထားခဲ့ပါနဲ့နော်တမီးကြောက်တယ်မမီလာရင်အခန်းရဲ့တန်တိုင်းထဲမှာငိုလိုက်ရှီလိုက်ကောက်ခုံလိုက်နဲ့အမေဖြစ်သူတန်တာနေရဲ့ပန်းမုတ်ခင်ပန်းမုတ်ခင်ရဲ့ဘဝကိုရမတ်သားကဘဝလွတ်မြောက်ခဲ့ပြီမဲ့စိတ်နှုနေတဲ့မင်းကလေးတို့ကသူ့အလူလူနဲ့တည်ဆုံနေအလောင်းပြီမှာစိတ်ချောက်ချခြင်းတို့ကြောင့်အခုလိုစိတ်တဆဝေဒနာတဲ့လေးဘဝကိုရောက်ခဲ့ရပြီသမီးလေးရဲ့အဖြစ်ဆိုးလာ ई လားစီစီတော်တဲ့
ဘလို့မှဖြစ်သေးလို့မရနိုင်တဲ့မြင်ကွင်းလောကကြီးမှာလူသားရဲ့အလိုအရမက်ကြီးမှမူကြကြုံခဲ့ရတဲ့တမီးလေးပန်းမုန်ခင်ရဲ့အနာကရှင်နှစ်ဖွယ်ကောင်းလာတယ်။တမီးလေးဘာတမီးလေးလဲခုမှလာပြီမခေါ်နဲ့ပြစ်ထားတော့ပြစ်ထားပြီဟင်းအခုမှတမီးရဲ့ရှိဖို့ကောင်းလိုက်တာနေကပါဆိုစီစီတော်တိတ်လက်မအောင်လို့စုတ်ကမင်းအခုအချိန်မှာပန်းမုန်ရဲ့ဝေဒနာအမြင့်ဆုံးရောက်နေတယ်နောက်တော့သူ့ဘဝမယ်ကိုရောက်သွားမှာပါဖခင်ဖြစ်သူရဲ့ရှက်ဆက်ခြင်းကြောင့်ဒုက္ခနဲ့ကြုံခဲ့ရတဲ့ပန်းမုန်ခင်အခုညီဖြစ်သူရဲ့ရုံမှမှုကြောင့်အယူမှလည်းဖြစ်နေပြန်ပြီအခန်းနေရန်တောင်မှာကြောက်ရွံ့နေတဲ့မျက်နှာလေးနဲ့ထိုင်နေတဲ့ပန်းမုန်ခင်ကိုနေကပါဆိုလှမ်းကြည့်ပြီးရှင်မစိုးနေနေလေတော့စိုးပြန်ကြရအောင်နော်ချစ်သူမေကသူ့လက်မောင်းလေးကိုအားပေးနှစ်သိမ့်စွာနဲ့စုတ်ခံပြီးခေါ်ရဲနောက်ကိုလိုက်ခဲ့ရင်ပန်းမုန်ခင်လေးကိုကြောခန့်လိုက်ချိန်မှာတော့ကိုကိုဒေါက်တာဒေါက်တာကိုကိုကိုမှုံအယမ်းချစ်တယ်ဒီနေ့ညမှာပြပြပေးသွားရဲကိုခုရမယ်နှလုံးသားရဲစက်သိမ့်ပါလေးကိုနားဆင်ပေးကြတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်ပရိသတ်တွေအားလုံးပဲမင်္ဂလာရှိတဲ့ညချမ်းလေးဖြစ်ပါစေရှင်